ဒီဇွန်နဲ့ဆန်လင်းပြီးထွတ်တော်ရဲ့သဘောထားရယူစကားလုံးအုံပြီးဆန္ဒမေးပေးတဲ့နေလန့်ပြစုံပြတ်သွားမှာဖြစ်ပါတယ်။ဖလဲအမတ်ဒေါခင်ဆန်းလိုင်ရဲ့အရေးကြီးဆိုကိုစေတုဒ္ဓရာအမတ်ဦးကျော်အောင်လွင်ကဟောက်ခံဆွေးနွေးနေခြင်းလက်ပြောင်းတော်ကြီးနီစီမံကိန်းနဲ့ပတ်သက်တဲ့အကြောင်းပြောဆိုတဲ့အခါမှာတော့တမရတော်လှတ်တော်ကိုယ်စားလှယ်ဒုတိယဗိုလ်မှူးကြီးမိုးကျော်ဦးဦးဆောင်ပြ